င်္ဂလာပါရှင်။ VTV သတင်းလောအစီအစဉ်ကကြိုဆိုပါရစေ။ VTV စစ်စစ်တွေကို American ပြည်တော်စုမြို့တော် Washington DC ကနေတိုက်ရိုက်ချုပ်နေနေပါရရှင်။အခုအရင်ဆုံးနောက်ဆုံးရသတင်းတွေကိုပြောပြပါမယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းတာကိုကန့်ကွက်ဆန္ဒပြပွဲတွေအရှိန်မြင့်လာနေချိန်မှာပဲအာဏာပိုင်တွေကပြစ်ခတ်တာအင်အားသုံးနှိမ်နှင်းတာဖမ်းဆီးတာတွေလည်းရှိလာပါတယ်။လမ်းပေါ်ထွက်ဆန္ဒပြနေတာတွေ၄ရက်မြောက်တဲ့ဒီကနေ့မှာနေပြည်တော်မှာဆန္ဒပြနေတဲ့သူတွေကိုရဲတပ်ဖွဲ့ကပြစ်ခတ်နှိမ်နှင်းမှုကြောင့်ပြင်းပြင်းထန်ထန်ထိခိုက်ဒဏ်ရာရတဲ့သူတွေတချို့ရှိသလိုမန္တလေးနဲ့တခြားမြို့တွေမှာလည်းဆန္ဒပြလှုပ်ရှားမှုတွေနဲ့ဆက်နွယ်ပြီးဖမ်းဆီးမှုတွေရှိနေပါတယ်။နေပြည်တော်မှာပြစ်ခတ်တာကိုကိုယ်တိုင်မျက်မြင်ကြုံတွေ့ခဲ့ရတဲ့ဆန္ဒပြသူတူက VOA ကိုအခုလိုပြောပြပါဗျာ။ကျွန်တော်ပထမဆုံးသူတို့ဒီပထမစီးမကျော်ဘူးကျွန်တော်ပြောပါဗျာသူတို့ရဲတပ်ဖွဲ့ကနေပြီးတော့ဒီပုံစံပေါ်လိုက်တယ်ဗျာပုံစံပေါ်ပြီးတဲ့အချိန်မှာသူတို့ကျွန်တော်ပြောရဲဒီပထမစီးကိုကြော်မလာနဲ့လို့ပြောရဲသူတို့ဒိုင်းနေနဲ့တွန်းနေကျွန်တော်ကဒီစီးကိုကြော်မလာအောင်ကျွန်တော်ပြည်သူတွေနဲ့ဒီတန်တကာတွေကိုပြန်တော့နေတွန်းတဲ့အချိန်မှာအနောက်ကနေရေတံမှုတွေလာလာမပြစ်ပါနဲ့လို့ကျွန်တော်တောင်းဆိုရဲတောင်းဆိုရင်းကြမှာသူတို့လည်းစွတ်တော့နေတွန်းတဲ့အချိန်မှာဒီပြည်သူတွေကိုစိတ်ကိုမစောစောအောင်လုပ်ပြီးတဲ့အချိန်မှာသူတို့ရဘာတနက်တွေနဲ့လည်းဖောက်နေအဲ့အချိန်မှာဝါတာဂန်နေနဲ့လည်းပြစ်နေရကျွန်တော်လည်းတက်နိုင်တယ်လို့ကျွန်တော်လည်းသွတ်ဆွဲထုတ်နေရကျွန်တော်မပြစ်ဘူးကျွန်တော်အိတ်နဲ့ကာပြီးတော့ကျွန်တော်ဒီမှာကျသွားတဲ့လူတွေကျွန်တော်တယောက်ပြီးတယောက်တက်ဆွဲထုတ်နေရကျွန်တော်ငွေချင်းကိုလည်းကျွန်တော်သွတ်ဆွဲထုတ်ခဲ့ခုတ်ပြီးတော့ဒီကောင်ဘာဖြစ်ပါနေလဲဆိုတော့ तू ကစိတ်အနာရှင်အလိုမရှိဆိုပြီးတော့ဒီ on လော်နဲ့ off ပြီးတော့ဒီဘက်ပြန်ပြေးတဲ့အချိန်မှာသူတို့နောက်ကနေရွေချက်ရှိကျွန်တော်ငွေချင်းတော့ကျော်ဖြစ်သွားတာဗျာတော့တကယ်ကြီးအခုအရေးမကွက်စိတ်ခံမှာတင်တာရလို့ကျွန်တော်သိရတယ်ဗျာနေပြည်တော်ကဒီကနေ့ဆန္ဒပြပွဲတွေကိုရဲတပ်ဖွဲ့ကမိသက်ပိုင်နဲ့ရှင်းလင်းရုံသာမကနောက်ပိုင်းမှာပြစ်ခတ်ပြီးလူစုခွဲတာကြောင့်လူတချို့ထိခိုက်ဒဏ်ရာရခဲ့တာပါထိခိုက်တဲ့သူတွေထဲမှာနှစ်ဦးကတော့ဒဏ်ရာပြင်းထန်တာကြောင့်စေယုံတင်ကုသထားရပါတယ်ဆန္ဒပြပွဲအတွင်းလူတချို့ကိုလည်းအာဏာပိုင်တွေကဖမ်းဆီးသွားပါတယ်။မနေ့ကအထက်အင်အားသုံးဖြုတ်ခွဲတာမလုပ်ဘဲပိတ်ဆို့တားဆီးထားပြီးတော့စောင့်ကြည့်ခဲ့တဲ့ရဲတပ်ဖွဲ့ဟာဒီကနေ့မှာတော့နေရအတော်များများမှာအင်အားသုံးဖြုတ်ခွဲခဲ့တာဖြစ်ပါတယ်။အခုလိုအင်အားသုံးဖြုတ်ခွဲမှုတွေကိုမြန်မာလူ့အခွင့်အရေးဆိုင်ရာကုလသမဂ္ဂအထူးတန်တမန် Tom Andrews ကပြင်းပြထန်ထန်ရှုတ်ချပါတယ်။မြန်မာနိုင်ငံမှာငြင်းချမ်းစွာဆန္ဒထုတ်ဖော်နေတဲ့သူတွေကိုအင်အားသုံးနှိမ်နှင်းဖို့ဆိုပြီးဥရိနဲ့မညီတဲ့အထက်အမိန့်ကိုလိုက်နာခြင်းမပြုဘူး။လုံခြုံရေးတပ်ဖွဲ့ဝင်တွေမှာတာဝန်ရှိတယ်လို့လည်းမြန်မာလူခွေရေးဆိုင်ရာကုလသမဂ္ဂအထူးတန်တမန် Andrews ကပြောပါရယ်အဲ့ဒီလိုအမိတ်ပေးလာသူအကောင့်ထဲပေါ်ဆောင်ရွက်သူအားလုံးကိုလူသားတို့အပေါ်ကျူးလွန်တဲ့ရာဇဝတ်မှုနဲ့အရေးယူနိုင်တယ်လို့လည်း Tom Andrews က Twitter လူမှုကွန်ရက်ဆာမျက်နှာမှာဒီကနေ့ပဲရေးသားခဲ့တာပါကုလသမဂ္ဂနဲ့ American အပါအဝင်နိုင်ငံတကာအတိုင်းအဝန်းကလည်းစစ်တပ်အာဏာသိမ်းတဲ့လုပ်ရပ်ကိုရှုံချတယ်လို့ငြင်းငြင်းချမ်းချမ်းဆန္ဒပြနေတဲ့သူတွေကိုအင်အားနှိမ်နှင်းတာတွေမလုပ်ဖို့နဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့စူးစိမ်းခွင့်တွေကိုလေးစားဖို့လည်းတတိပေးထားပါရယ်ဆန္ဒပြပွဲတွေအရှိန်ကောင်းနေတဲ့မန္တလေးမြို့မှာရဲတပ်ဖွဲ့ကမျက်ရည်ပုံးတွေတုံပြီးတော့ဆန္ဒပြသူတွေကိုလူစုခွဲဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့ဆန္ဒပြသူတွေကတော့ဆက်ပြီးတော့ဆန္ဒပြကြပါတယ်။မန္တလေးမြို့ဘက်ကအခြေအနေကို VOA မြန်မာပိုင်းသတင်းတော်ကိုထက်အောင်ခန်းကအခုလိုသတင်းပေးပို့ပါရယ်။ဒီနေ့ကမန္တလေးမြို့မှာဆန္ဒထုတ်ပေါ်တာ၄ရက်မြောက်နေပါ။တနေ့တနေ့ဆန္ဒထုတ်ပေါ်သူတွေများပြားလာပါတယ်။မနက်ပိုင်းကဆန္ဒထုတ်ပေါ်သူတို့ကိုအနာပါနေကဖမ်းဆီးသွားတဲ့အတွက်ဆန္ဒထုတ်ပေါ်သူတွေနဲ့ရဲတပ်ဖွဲ့ဝင်တွေထိတိုက်တွေ့ဆုံခဲ့ပါတယ်။ဒီတိုင်းတွေ့ဆုံရမှာတော့ရတပ်ဖွဲ့ဝင်တွေကမျက်ရည်ပုံးတွေတုံးပြီးရေကားဆန္ဒပြလှုပ်ရှားမှုတွေနဲ့ဆက်နွယ်ပြီးလူ90လောက်ကိုဖမ်းဆီးထားတဲ့အကြောင်းဒေသခံရဲတပ်ဖွဲ့တာဝန်ရှိသူတို့ကဗီဒီယိုကိုအတည်ပြုထားပါတယ်ဒီလိုမန္တလေးရန်ကုန်မြို့ကြီးတွေအပြင်ပဲခိုးမှာလဲဆန္ဒပြသူတွေနဲ့ပြည်သူရဲလို့ကြွေးကြော်အော်ဟစ်အားပေးနေတဲ့ဂျားမာကိုပဲရဲတပ်ဖွဲ့ကရေအားနဲ့ထိုးခွင်းဖြိုခွဲတာတွေလုပ်ခဲ့ပါတယ်ဒါပေမဲ့လည်းဆန္ဒပြသူတွေရုတ်တရက်ပြိုထွက်မသွားတဲ့အပြင်ရှေ့ကိုတရွေ့ရွေ့တိုးလာတာကြောင့်ရဲတပ်ဖွဲ့ကနောက်ဆုတ်ပေးခဲ့ရပါတယ်ရန်ကုန်ဒေသကြီးအပါအဝင်ပြည်နယ်နဲ့တိုင်းဒေသကြီးတွေကမြို့ကြီးတွေမှာလူ9ယောက်ထက်ဒါမှမဟုတ်လူ9ယောက်ထက်ပို့ပြီးတော့မစုဝေးဘူးည8နာရီကနေမနက်4နာရီအထိအပြင်မထွက်ဖို့တားမြစ်နယ်ပုံမှန်144ထုတ်ပြန်ထားပါတယ်မြန်မာနိုင်ငံရဲ့အကြီးဆုံးရန်ကုန်မြို့မှာလည်းဆန္ဒပြပွဲတွေပို့ပြီးတော့အားကောင်းလာနေပါတယ်ဆန္ဒပြနေတာ4ရက်မြောက်ရှိလာပြီဖြစ်တဲ့ဒီကနေ့မှာဆန္ဒပြသူအင်အားကတိတိတတ်တာပို့ပြီးတော့များလာတာပါဆန္ဒပြလူရဲ့တချို့ကတော့ VOA ကိုအခုလိုပြောပြပါတယ်
ကျမတို့ဒီစနစ်ကြီးကကျမတို့ရဲ့ generation မှာအပြီးကျဆုံးသွားမှာဖြစ်မှာဖြစ်ပါတယ်။ဒါဆိုတော့ကျမတို့ရဲ့အဘိုးတွေဘေးကျမတို့မိဘတွေပြောပြတဲ့ဟာတွေရောကျမတို့မြင်ခဲ့တဲ့မှတ်တမ်းတွေရောကျမတို့ကိုယ်တိုင်လည်းငငယ်တုန်းကသူတို့ရဲ့အောက်မှာပဲဘွဲရတဲ့အထိစူးစမ်းခဲ့ရတာဖြစ်တဲ့အတွက်ကျမတို့ရဲ့ပညာသင်စနစ်တွေကျမတို့ရဲ့စနစ်တွေအများကြီးပြောင်းရွှေ့ခဲ့တာတွေကျမတို့ရဲ့လိုအပ်ချက်တွေအများကြီးကိုကျမတို့ရဲ့ generation တွေကိုဆက်ပြီးတော့မရောက်စေချင်တော့ပါဘူး။အဲ့အတွက်ကျမတို့ကလုံးဝတိုက်ပွဲဝင်သွားမယ်တေတေကြေကြေမလျှော့တော့စွဲနဲ့နေ့စဉ်တိုက်ပွဲဝင်သွားမယ်လို့ကျမတို့လုံးဝဆုံးဖြတ်ထားပါတယ်ရှင်။ဒီရန်နေရာကြီးတစ်ခုလုံးရက်တန်သွားမှဒါလည်းရင်ကျမတို့ရဲ့ဒီအခုလုံနေတဲ့ဟာအကောင့်ထဲပေါ်လာမယ်အကျိုးရလဒ်ကိုကျမတို့ခံစားကြရမှာဖြစ်ပါတယ်။အဲ့ဒီအကျိုးရလဒ်ဟာကျမတို့ကိုစီကိုစီနိုင်ငံသူနိုင်ငံသားလည်းရမယ်ရလဒ်ဖြစ်နေတဲ့အတွက်စီဒီအမ်မှာအားလုံးပါဝင်ပေးကြပါညီညွတ်ပေးကြပါမကြောက်ကြပါနဲ့မကြောက်ကြပါနဲ့လို့ကျမဒီနေရာကနေထပ်ဆင်ပြောချင်ပါတယ်ရှင်။ကျွန်တော်တို့144မိတ်နေတော့ထုတ်ထားတယ်ဒါနဲ့144ထဲမှာတော့ဒီဖန်စီတဲ့မိတ်နေပေါ့နော်သူတို့တားမြစ်ထားတဲ့အမိန့်နဲ့ထုတ်တယ်။ဒါနဲ့သူတို့ထုတ်တဲ့အမိန့်တွေကပြည်သူတွေကဘလို့မှလိုက်နာကြအကြောင်းရှိပါဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့ရွေးကောက်ကြံကြောက်ထားတဲ့အစိုးရမဟုတ်လို့ပါပဲ။ဒီစစ်အာဏာရှင်အစိုးရကနေပြီးတော့အကြမ်းဖက်မှုတွေလုပ်လာရင်လည်းကျွန်တော်တို့အပြည်ပြည်ဆိုင်ရာနိုင်ငံတွေကနေပြီးတော့ပြန်လည်တားမြစ်ပေးဖို့ကျွန်တော်တို့တောင်းဆိုချင်ပါတယ်။ကျွန်တော်တို့ပြည်သူတယောက်အနေနဲ့ကတော့ရန်ကုန်မြို့မှာတော့အခုအချိန်ထိဆန္ဒပြသူတွေနဲ့အာဏာပိုင်တွေကြားမှာထိတ်တိုက်တင်းမာတဲ့အခြေအနေမတွေ့ရသေးသလိုအာဏာပိုင်တွေဘက်ကအင်အားသုံးနှိမ်နင်းတာလည်းမတွေ့ရသေးပါဘူး။ဒီအကြောအတွင်းနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကိုနောက်ထပ်9နှစ်သက်တမ်းအတွက်ပြည်ထောင်စုလွှတ်တော်ကတာဝန်ပေးရတဲ့ဥပဒေတစ်ရပ်ကိုပြဋ္ဌာန်းလိုက်တဲ့အကြောင်းပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီ CRPH ကဒီကနေ့ရက်စွဲနဲ့ထုတ်ပြန်ကြေညာပါတယ်။ဒီဥပဒေဟာဧပြီလ10ရက်နေ့မှာစတင်အာဏာတည်မှာဖြစ်ပြီးအတိုင်းအမြံပုဂ္ဂိုလ်ရဲ့ယာရုသက်တမ်းဟာအဲ့ဒီနေ့ကနေနောက်9နှစ်အထိဖြစ်တယ်လို့ဥပဒေထဲမှာဖော်ပြထားပါတယ်။ဥပဒေကိုတော့သမရဥဝင်မြင့်ကလည်းလက်မှတ်ရေးချုပ်ထုတ်ပြန်ချပါရယ်ဖေဖော်ဝါရီလ1ရက်နေ့မှာစစ်တပ်ကအာဏာသိမ်းလိုက်ပြီးတဲ့နောက်ဖေဖော်ဝါရီလ5ရက်နေ့မှာမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD လွှတ်တော်ကိုယ်စားလှယ်300နီးပါးအွန်လိုင်းကနေဆွေးနွေးပြီးပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီကိုဖွဲ့စည်းထားတာဖြစ်ပါရယ်ရှင်ဆေးအာဏာသိမ်းမှုကိုစန့်ကျင်တဲ့ဆန္ဒပြပွဲတွေနိုင်ငံနဲ့အဝံပိုးပြီးတော့ကျယ်ပြန့်လာနေတာမှာတိုင်းဒေသတွေမှာလည်းဆန္ဒပြပွဲတွေဆက်ဖြစ်နေပါရယ်ဒီကနေ့ဆိုရင်ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တွေမှာဆန္ဒပြသူတချို့ဖမ်းဆီးခေါ်ဆောင်ခံရတာတွေလည်းရှိခဲ့ပါတယ်။ရခိုင်ပြည်နယ်တောင်ကုန်းမြို့နယ်မှာဒီကနေ့စော်ပိုင်းတွေကလူ1000ဝန်းကျင်လောက်လမ်းပေါ်ထွက်ဆန္ဒပြခဲ့ကြသလိုဒီဆန္ဒပြလှုပ်ရှားမှုနဲ့ဆက်ဆက်ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဝင်တချို့ကိုအာဏာပိုင်တွေကဖမ်းဆီးခေါ်ဆောင်သွားတယ်လို့တောင်ကုန်းမြို့နယ် NLD ပြောခွင့်ရဦးတင်အောင်သိန်းက VOA ကိုအတည်ပြုပြောပါတယ်။တစ်ချိန်တည်းမှာပဲချင်းနယ်ကချင်ပြည်နယ်တွေမှာလည်းစစ်မှားရေးနဲ့ပညာရေးဝန်ထမ်းတွေအပါအဝင်လူတွေထောင်ထဲချီလမ်းပေါ်ထွက်ဆန္ဒပြနေကြပါတယ်။စစ်ဆိုရကလူစုလူဝေးမလုပ်ဖို့သတိပေးချက်တွေထုတ်ပြန်နေတဲ့ကြားမှာကိုပဲတိုင်းဒေသဒေသတွေအပါအဝင်နိုင်ငံတော်ဝန်မှလူမှုဆန္ဒပြပွဲတွေပိုးပြီးတော့ခြေပြန့်လာနေတာဖြစ်ပါရဲ့ရှင်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းတာကိုတရုတ်နိုင်ငံကပွန့်ပွန့်လင်းလင်းဆန့်ကျင်ပြောဆိုတာမဟုတ်တဲ့အပေါ်မှာစိုးရိမ်မကင်းဖြစ်မိတယ်လို့အမေရိကန်အင်ပီရိုပြောခွင့်ရဂျန်ဆာကီကမနေ့ကသတင်းစာရှင်းလင်းပွဲမှာပြောပါတယ် Certainly we are concerned about China's absence from the conversation and lack of a vocal role here. Is there something happening there? မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းမှုနဲ့ပတ်သက်ပြီးအမေရိကန်အမျိုးသားလုံခြုံရေးအဖွဲ့ဘက်ကအမေရိကန်မိတ်ဖက်တွေမဟာမိတ်တွေနဲ့ဆက်သွယ်ဆောင်ရွက်နေတယ်လို့ဘယ်လိုအရေးယူဆောင်ရွက်မလဲဆိုတာကိုလည်းသုံးသပ်နေပါတယ်လို့အင်ပြီးတော့ပြောခွင့်ရဂျန်ဆာကီကသတင်းစာရှင်းလင်းပွဲအတွင်းမှာပြောဆိုခဲ့တာပါမြန်မာစစ်တပ်ဘက်ကအရက်သားနိုင်ငံကြီးခေါင်းဆောင်တွေကိုဖမ်းယူပြီးအာဏာရယူမှုကိုစစ်အာဏာသိမ်းမှုအဖြစ်အမေရိကန်အစိုးရကသတ်မှတ်ကြေညာထားပြီးစစ်တပ်အနေနဲ့လည်းအာဏာကိုစွန့်ဖို့ပြောဆိုထားပါရဲ့ရှင်ထိမ့်သိမ်းခံထားတဲ့ဒေါက်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ရဖို့ပန်ကြားခဲ့ပေမဲ့လို့စစ်တပ်ကငင်းဆန်ခဲ့တယ်လို့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနပြောခွင့်ရ Net Price ကမနေ့ကသတင်းစာရှင်းလင်းပွဲမှာပြောပါတယ်အမေရိကန်ပြည်ထောင်စုအနေနဲ့မြန်မာနိုင်ငံအတွင်းကဆန္ဒပြပြည်သူတွေနဲ့အတူရပ်တည်နေတဲ့အကြောင်းလေးပြောဆိုခဲ့ပါတယ်။ I will say that shortly after the events of February 1st, we made an effort to reach out to Aung San Suu Kyi. We did that both informally and we did that formally as well. Those requests of course were ဖေဖော်ဝါရီလတရနေ့ကအဖြစ်ပြက်တွေဖြစ်ပြီးတော့မကြခင်မှာပဲအမေရိကန်ဘက်ကဒေါက်တာဆန်းစုကြည်နဲ့ဆက်သွယ်နိုင်ဖို့ကြိုးစားခဲ့ပါတယ်။တရဝင်းကြိုးပမ်းခဲ့တယ်လို့အလွတ်တဘောလဲကြိုးပမ်းခဲ့ပေမဲ့လို့လည်းဒီပန်ကြားချက်တွေညှင်းဆူခံခဲ့ရပါတယ်လို့အမေရိကန်နိုင်ငံသားရဲ့ဌာနပြောခွင့်ရ Net Price ကသတင်းစာရှင်းလင်းပွဲမှာပြောခဲ့တာပါ။ဒီမိုကရေစီနှိကျရွေးကောက်ခံအစိုးရကိုထောက်ခံဆန္ဒပြမှုအပါအဝင်မြန်မာပြည်သူတွေရဲ့ငြိမ်းချမ်းစွာစုဝေးခွင့်ကိုထောက်ခံပြီးမြန်မာပြည်သူတွေနဲ့အတူရပ်တည်တဲ့အကြောင်းလဲအမေရိကန်နိုင်ငံသားရဲ့ဌာနကပြောပါတယ်မြန်မာပြည်သူတွေရဲ့စုဝေးခွင့်ကိုကန့်သက်တဲ့စစ်တပ်ရဲ့ကန့်သက်ချက်ကိုလည်းအမေရိကန်ပြည်ထောင်စုကစိုးရိမ်နေတဲ့အကြောင်းပြောခွင့်ရ Price ကမနေ့ကသတင်းစာရှင်းလင်းပွဲမှာပြောကြားသွားခဲ့ပါတယ်ရှင်
ကုလသမဂ္ဂလူ့ခွင့်ရေးကောင်စီအနေနဲ့မြန်မာနိုင်ငံဆိုင်ရာအထူးစည်းဝေးတရက်ကျင်းပဖို့ဗြိတိန်နိုင်ငံနဲ့ဥရောပသမဂ္ဂတို့ကလူ့ခွင့်ရေးကောင်စီကိုတိုက်တွန်းလိုက်ပါတယ်။စစ်တပ်အာဏာသိမ်းမှုကိုကြုံပြန်တဲ့အနေနဲ့အခုလိုတိုက်တွန်းတောင်းဆိုတာဖြစ်တယ်လို့ကုလသမဂ္ဂလူ့ခွင့်ရေးကောင်စီဆိုင်ရာဗြိတိန်သံမတ်ကပြောပါတယ်။ကိုရန်နိုင်ကအပြည့်စုံပြောပြပါလိမ့်မယ်။မြန်မာနိုင်ငံမှာစစ်ကောင်ဆောင်တွေကအာဏာသိမ်းပြီးတပတ်အကြာတလနေ့ကဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာလုပ်တဲ့လူ့ခွင့်ကောင်စီရဲ့စည်းဝေးအတွင်းဗြိတိန်သံမတ်ကြီးJulian Brightwood ကပြောလိုက်တာဖြစ်ပါတယ် The United Kingdom would like to inform all colleagues that together with the European Union မြန်မာနိုင်ငံကနိုင်ငံရေးအကြံတဲတွေကြောင့်ဖြစ်လာမဲ့လူ့အခွင့်အရေးဆိုင်ရာကြေညာမှုတွေနဲ့ပတ်သက်ပြီးအထူးအစည်းအဝေးတရက်ကျင်းပဖို့ဗြိတိန်နိုင်ငံအနေနဲ့ဥရောပသမ္မတနဲ့အတူတောင်းဆိုထားတယ်လို့ဒီအစည်းအဝေးမှာတက်ရောက်နေတဲ့သူတွေကိုအသိပေးပြောကြားလိုပါတယ်စစ်တပ်ရဲ့အာဏာသိမ်းမှုကိုတုံ့ပြန်တဲ့အနေနဲ့အခုလိုလူ့ခွင့်ကောင်စီမှာရေးပေါ်အထူးစည်းဝေးတရက်ကျင်းပဖို့တောင်းဆိုလိုက်တာဖြစ်တယ်လို့ဗြိတိန်သံမတ်ကြီး Brightwood ကပြောပါတယ် This is in response to the state of emergency imposed in Myanmar မြန်မာနိုင်ငံမှာနိုင်ငံတော်အရေးပေါ်အခြေအနေကြီးညာပြီးဒီမိုကရေစီနည်းအရရွေးချယ်တင်မြှောက်ထားတဲ့သူတွေနဲ့ရက်ဖက်အဖွဲ့အစည်းတွေကိုစစ်တပ်ကဥပဒေမဲ့ဖမ်းဆီးခဲ့တာကိုတုံ့ပြန်တဲ့အနေနဲ့အခုလိုအထူးစည်းဝေးတရက်ကိုကျင်းပဖို့တောင်းဆိုလိုက်တာပါအခုလိုစစ်တပ်ကအာဏာသိမ်းတာဟာမြန်မာနိုင်ငံရဲ့လူ့အခွင့်အရေးအတွက်အလွန်ကိုစိုးရိမ်စရာကောင်းတဲ့အကျိုးဆက်တွေရှိလာနိုင်ပါတယ်။မနက်ငယ်လူခွေအချိန်လေးဟာအလင်းမြန်ဆိုးဝါးလာနေပြီးမြမပြည်သူရဲ့ကံကြမ္မာကိုကယ်တင်နိုင်ဖို့အတွက်ဒီကိစ္စကိုချက်ချင်းတုံ့ပြန်ဆောင်ရွက်သွားဖို့လိုတယ်လို့လည်းတာဝါကြီး Brightwood ကပြောပါတယ်။ဒီအထူးစည်းဝေးကိုခေါ်ယူဖို့ထောက်ခံတဲ့သူတွေအနေနဲ့ဒီကိစ္စနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်မူကြမ်းတရက်ကိုလူခွေကောင်စီရဲ့တခြားအဖွဲ့ဝင်တွေကိုမကြားခင်မှာအများဆုံးအသိပေးသွားမှာဖြစ်တယ်လို့လည်းသူကပြောပါတယ်။မြန်မာနိုင်ငံကအစ်စ်မြစ်စစ်အရာရှိတွေနဲ့စစ်ရေးနိုင်ငံရေးအရာဆက်ဆံတာတွေရပ်ဆိုင်းတယ်လို့နယူးဇီလန်နိုင်ငံကဒီကနေ့ကြေညာလိုက်ပါတယ် Ship with Myanmar following the military coup New Zealand is suspending all high level political and military contact with Myanmar မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဒီစစ်အစိုးရအစ်စ်မြစ်အရာရှိတွေနဲ့စစ်ရေးအရာနိုင်ငံရေးအရာဆက်ဆံတာအားလုံးရပ်ဆိုင်းပါတယ်။ဒါအပြင်မြန်မာနိုင်ငံကိုပေးနေတဲ့နယူးဇီလန်နိုင်ငံရဲ့အကူအညီထောက်ပံ့မှုအစီအစဉ်တွေမှာစစ်အစိုးရကိုအထောက်ပံ့ဖြစ်စေမဲ့ဘယ်လိုအကူအညီမျိုးမှမပါစေရေးစစ်ဆင်ဖို့လဲဝန်ကြီးမဟုတ်တာကိုညွှန်ကြားထားပါတယ်။လာမယ့်သတင်းပတ်တွေအတွင်းမြန်မာစစ်ကောင်ဆောင်တွေအပေါ်ခီးသွွားပိတ်ဆို့မှုတွေတရားဝင်ချမှတ်ဖို့ကိစ္စကိုလည်းသဘောတူညီမှုရရှိထားပြီးဖြစ်ပါတယ်လို့နယူးဇီလန်ဝန်ကြီးချုပ်ဂျာစင်တာအာဒန်ကပြောသွားတာပါ။ဒါအပြင်မြန်မာနိုင်ငံမှာအာဏာသိမ်းလိုက်တဲ့စစ်အုပ်စုနဲ့အဆက်ဆံမလုပ်ဘဲနိုင်ငံတကာအတိုင်းအဝန်းကနေဖယ်ရှားရေးယူတဲ့ပထမဆုံးကြိုးပမ်းမှုဖြစ်ပါတယ်။မြန်မာနိုင်ငံအတွင်းဖြစ်ပျက်နေတဲ့အခြေအနေတွေကိုနိုင်ငံတကာအတိုင်းအဝန်းတစ်ရက်လုံးကပြင်းပြင်းထန်ထန်ဝိုင်းဝန်းရှုတ်ချကြဖို့လည်းနယူးဇီလန်ဝန်ကြီးချုပ်ကတိုက်တွန်းသွားပါတယ်။မြန်မာအရေးနဲ့ပတ်သက်လို့ကုလသမဂ္ဂလူ့ခွင့်ရေးကောင်စီမှအထူးအစည်းအဝေးတစ်ရက်ခေါ်ယူစေချင်တယ်လို့လည်းသူကပြောပါတယ်။နယူးဇီလန်နိုင်ငံဟာမြန်မာနိုင်ငံအတွက်နှစ်စဉ်ဒေါ်လာတန်30ကုညီထောက်ပံ့မှုတွေကိုပေးနေတာဖြစ်ပြီးတော့အခုဒီကုညီတွေကိုစစ်အုပ်ချုပ်ရေးအတွက်အထောက်ပံ့ပြုတာမျိုးမဖြစ်စေဖို့ဆောင်ရွက်နေတယ်လို့လည်းဝန်ကြီးချုပ်အာဒန်ကဒီကနေ့ပဲပြောကြားခဲ့တာဖြစ်ပါတယ်ရှင်UADB တင်လို့အစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။မြန်မာနိုင်ငံမှာဒီဆက်အာဏာသိမ်းမှုဖြစ်ပြီးတဲ့နောက်ပိုင်းလမ်းမော်ထွက်ဆန္ဒပြမှုတွေကိုဒီကနေ့မှာတော့ဒီလုံခြုံရေးတပ်ဖွဲ့တွေကနေပြီးတော့နှိမ်နင်းတာတွေလည်းရှိလာနေပါတယ်။ဒီအပေါ်မှာဒီလက်နက်မဲ့နေတဲ့ပြည်သူတွေကိုပြစ်ခတ်တယ်ဆိုတာဟာတပ်မတော်ကကျင့်ဝတ်နဲ့မညီတဲ့ဥပဒေမဲ့လုပ်ရဖြစ်တယ်။ဒါဟာလုံးဝမဖြစ်သင့်ဘူးဆိုပြီးတော့အမေရိကန်စစ်တပ်ရဲတပ်ဗိုလ်မှူးကြီးဟောင်းမီမီဝင်းဘတ်ကပြောပါတယ်။ဟာဝိုင်Pacific လုံခြုံမှုဒီလေးလာရေးဌာနကပေါမောက်ခဒေါ်မီမီဝင်းဘတ်ကို VOA မြန်မာပိုင်းဌာနမှဦးတန်းလွင်ထွန်းကဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။မင်္ဂလာပါရှင်။ဟုတ်ကဲ့ဒေါ်မီမီဝင်းဘတ်ခင်ဗျာဒေါ်မီဝင်းဘတ်ကဒီမြန်မာနိုင်ငံနဲ့ပတ်သက်လို့ရှိရင်စစ်ဖက်ရက်ဖက်ဆက်ဆံရေးဆိုင်ရာကိစ္စတွေကိုတင်နန်းနေပေးခဲ့တဲ့နှီးနှောဖလှယ်ပွဲတွေဥဆောင်ပြီးလုပ်ခဲ့ပေးခဲ့တဲ့သူဆိုတော့အခုမာပြည်မှာဖြစ်နေတဲ့အခြေအနေကအခုဒါလောလောဆယ်ကတော့စစ်အာဏာသိမ်းတာပေါ့နော်စစ်အာဏာသိမ်းရဲ့အပြင်ကိုအခုနောက်ထပ်ဖြစ်လာတဲ့ဒုတက်လာတဲ့ဟိုဖြစ်လာတဲ့အခြေအနေကဘာလဲဆိုတော့လမ်းမပေါ်မှာထွက်ပြီးဆန္ဒပြလူတွေနဲ့ဒီမြန်မာစစ်တပ်နဲ့လုံခြုံရေးတွေနဲ့ထိတိုက်တွေ့ရမယ့်အနေမျိုးရောက်နေတဲ့ဆိုတဲ့ပုံစံဖြစ်နေပြီအဲ့တော့မြန်မာနိုင်ငံမှာဆိုလို့ရှိရင်1988လို့အချိန်တုန်းကစစ်တပ်ကပြစ်ခတ်လို့ဒါ
လမ်းမပေါ်မှာလူတွေတည်ကြည်ကြတယ်အတူထက်တန်ယူတွေအကြီးအကျယ်ဖြစ်ခဲ့တယ်အဲဒီအတွက်ကြောင့်လည်းဒါမြန်မာနိုင်ငံစစ်တပ်ကိုအားလုံးဝေဖန်ကြတာရှိတာပေါ့နော်အဲဒီတော့မြန်မာစစ်တပ်ကအရာရှိကြီးတွေနဲ့ရောမြန်မာစစ်တပ်ကိုအရင်ရင်းနှီးကြွမ်းဝင်မှုရှိတဲ့အမေရိကန်တပ်မတော်ရဲ့အရာရှိဟောင်းတယောက်အနေနဲ့ပြောဆိုလို့ရှိရင်ဒေါ်မီဝင်းပတ်နေခုလက်ရှိအခြေအနေတွေကိုဘယ်လိုမြင်လဲခင်ဗျာဒါမျိုးတွေပြစ်ခတ်မှုတွေအတူထက်တန်ယူကိစ္စတွေပေါ်လာလိမ့်မယ်လို့ထင်လားကျမကတော့မဖြစ်စေချင်ဘူးเนาะအဲ့ဒါမဖြစ်လည်းမဖြစ်သင့်ဘူးကျမအတွက်ကတော့ဒီကျမတို့စင်တာမှာလာပြီးတော့သင်သွားတဲ့ဘုံမူကြီးတွေကဘုံမူကြီးတွေကအရန်မဲ့တော်တယ်လူကောင်းနေနောက်ပြီးတော့သူတို့တွေကအရန်လဲစူးစားတယ်သူတို့တွေကနောက်ပြီးတော့လဲနိုင်ငံတော်လဲချစ်တယ်လို့သူတို့ကျမတွေ့ရတယ်เนาะဆိုအခုအချိန်မှာကဒီလက်နဲ့မရှိတဲ့ပြည်သူလူထုကိုဟိုဗာလဲပြစ်တယ်ဆိုလို့ရှိလို့ရှင်ဒီကဘာကြီးကလက်မခံနိုင်တော့ဘူးကျမတို့ရဲ့အခုဆိုလို့ရှင်အမေရိကန်မကပါဘူးဒီကဘာလုံးမှာပေါ့နော်ကျမတို့ရဲ့ soldier လို့ပြောလိုက်ရင် standard army yes soldier, you know professional army soldier ဆိုလို့ရှိလို့ရှင်အဲ့လိုမျိုး code of conduct ကလုံးဝလုံးလို့မရဒါကျင့်ဝတ်နဲ့ညီရမယ်ပေါ့နော်ဒါတတ်မှတ်ထားတဲ့ principles တွေကိုချိုးဖောက်လို့မရဘူးဆိုတဲ့သဘောပေါ့ဟုတ်ကဲ့ဟုတ်ကဲ့ဒီလိုပြစ်စာမျိုးတွေနဲ့ပတ်သက်လို့ရှိရင်ဒါကဒါအမေရိကန်ပြည်အောင်စုမှာဆိုလို့ရှိရင်စစ်တပ်မှာဒီလိုအကြောင်းအရာတွေဒီလိုကျင့်ဝတ်တွေနဲ့ပတ်သက်လို့ရှိရင်အဲဘယ်လိုသတ်မှတ်ထားရရှိလဲခင်ဗျာဒီပြည်သူတွေနဲ့ဆက်ဆံတဲ့ကိစ္စနောက်အထူးသဖြင့်ပေါ့နော်ဒီလိုဟိုလုံခြုံရေးဆိုင်ရာကိစ္စတွေမှာစစ်တပ်ကနေပြီးတော့ဝင်ရောက်ဆွဲဖက်ဖို့ရှိနိုင်တဲ့အခြေအနေမျိုးတွေမှာဆိုလို့ရှိရင်ဘယ်လိုတွေများကျင့်ဝတ်တိုက်ခါတွေပြဋ္ဌာန်းထားရရှိလဲဟုတ်ကဲ့ကျမတို့ကိုနိုင်ကတော့ကျမတို့ရဲ့ American တက်မတော်ကနော်အပြီးဒီတဲရေးထဲမှာလုံးဝဝင်ဆွဲလို့မရဘူး။ဟုတ်ဟုတ်ဒီလိုမျိုးလုံခြုံရေးနဲ့ပတ်သက်ပြီးတော့လိုအပ်လာလို့ရှိရင်ရဲပထမဆုံးကရဲပေါ့နော်ရဲနိုင်လို့ရှိရင်ကျမတို့မှာက National Guard ဆိုတာရှိတယ်။ပြည်ဆောင်တပ်တွေဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီကဗာလဲစစ်သားတွေကသူတို့တွေကဒီလူထုကိုဘလို့အသေးချာပါလေထိန်းနိုင်နေဆိုတဲ့ဥစ္စာ training တွေရတာလေကျမတို့စစ်တပ်ကကြတော့တက်မတော်ကကျမတို့ထိန်းသိမ်းတဲ့အဲ့လိုမျိုးတွေတင်ထားတာမဟုတ်ဘူးဆိုတော့လေကျမတို့ဟိုနည်းနဲ့မှဥပဒေအရလဲကျမတို့ပါလေဒီတွင်းနဲ့မှကျမတို့ဘာမှလုံးဝဝင်ဆွတ်လို့မရဟုတ်ကဲ့စစ်တပ်ကနေဝင်ဆွတ်မယ်စာကိုဒီရဲတပ်ဖွဲ့ကနေပြမနိုင်တဲ့ကိစ္စတွေလိုအပ်တဲ့အခါကျလို့ရှိရင် National Guard ဆိုခေါ်တဲ့ဟိုပြည်တွင်းဟိုပြင်းတဲ့အရန်တက်ဖွဲ့တွေပေါ့နော်ဝင်ပြီးတော့ထိမ့်သိမ့်ပြရတော့အဲ့တို့အခြေအနေမျိုးတွေကဘယ်လုံးနေရာဖြစ်ခဲ့တယ်အခုကျွန်တော်နောက်ဆုံးကြတာတော့ဒီ January 6ရက်နေ့လောက်တုန်းကဆိုလို့ရှိရင်ဒါဟိုတော်တော်လေးကိုဒါအကြမ်းဖက်မှုကိစ္စလို့တော့ပြောလို့ရပါတယ်ဒါဆန္ဒပြတဲ့လူတွေကကုတ်တော်လေးကိုအတင်းဝင်ကြည့်ရဲရဲတွေအနေနဲ့ဒါကုကာကွယ်တဲ့အနေနဲ့လောက်ပဲဟိုတုံတန်အောင်ခုခံပြီးတော့နောက်ဆုံးအလျှော့ပေးလိုက်လို့ဝင်စည်းခံလိုက်ရတဲ့အနေအထားမျိုးတော့ရှိတယ်အဲ့ဒီနောက်ပိုင်းမှာတော့လို့ National Guard Force ကိုမှာတွေ့ရဲ့အဲ့ဒါပြီးတော့တခြားတော့ဘာမှစကားမဖြစ်ဘူးပေါ့နော်အဲ့တော့ဒီ National Guard Force ရပါပဲဒီ American ပြည်အောင်စုထဲမှာ True ချာချာအလိုဝင်ပြီးတော့ဒီတဲ့ပို့ပြီးတော့ဆွတ်ဖက်ရတဲ့အခြေအနေမျိုးတွေတမိုင်းကြောင်းတွေရောရှိခဲ့လားဟုတ်ကဲ့ဒါပေမဲ့အဲ့ဒီမှာ January 6ရက်နေ့မှာတောင်မှပဲသူတို့ဘာမှလုံးဝမဘာလဲသူတို့တနက်မတုံးလိုက်ဘူးဟုတ်ကဲ့သူတို့ဘုံနဲ့တခြားနည်းနဲ့ပဲဒီအကြမ်းဖက်ဆန္ဒပြတဲ့သူတွေကိုนี่นิ้วส่งเนี่ยตรุปี้อ่างลงไล่တယ်เนาะ so now တက်ခုတော့ဟိုကျမတို့မှာအကြီးဆုံးပေါ့เนาะဒီဥစ္စာဆန္ဒပြမှုအကြီးဆုံးတစ်ခုကကြတော့ Los Angeles မှာဟို1992ခုလာမသိဘူးအဲ့ဒီအချိန်မှာဖြစ်တာအဲ့ဒီအချိန်မှာလဲကျမတို့ဘာလဲ American စစ်တပ်ကလုံးဝမပါဘူးဒါပေမဲ့ National California Los Angeles or California so California National ကဝင်ပြီးတော့ကူညီတယ်အဲ့ဒီကူညီတဲ့အခါမှာအဲ့ဒီမှာဆိုဆန္ဒပြတာလူသိန်းကျော်နဲ့ဆန္ဒပြတာအဲ့ဒီအချိန်မှာလဲလူတယောက်ပဲတည်ပါတယ်ဆန္ဒပြတဲ့လူတယောက်ပဲတည်အဲ့ဒီတည်တာကဘာလို့လဲဆိုတော့ဒီဟိုနေကဘာလဲစစ်သားကသူ့ကိုပါသူ့ပိုင်းသူ့ကို attack လုပ်လို့သူကပြန်ပြီးတော့ဟိုနေလှုပ်လိုက်တဲ့ခုကနာပေါ့yeah အဲ့ဒီအချိန်မှာလူတယောက်ဗာလဲ National Guard ပြစ်လို့သိသွားတာတယောက်ပဲရှိတယ်အဲ့ဒီဟုတ်ကဲ့အဲ့တော့ဒါစစ်တပ်ကတော့ဒါဒ
ဤတွင်ရေးကိစ္စတွေမှာလမ်းမှာထွက်ပြီးဆန္ဒပြတဲ့ကိစ္စတွေမှာဝင်ပြီးဆက်ဖက်တာမရှိဘူး။ဒါပေမဲ့ American တပ်ဖွဲ့တွေအနေနဲ့ပေါ့နော်ဒါအားလုံးလည်းသိကြပါတယ်။နိုင်ငံတကာမှာရှိနေတာပေါ့။နိုင်ငံတကာကိစ္စတွေမှာဝင်ရောက်ပြီးဆောင်ရွက်ရတာရှိတယ်။အထူးသဖြင့်နောက်ဟိုတုန်းကဆိုရင် Vietnam တို့နောက်ပြီးကိုရီးယားတို့တွေရှိခဲ့တယ်။အခုဒီလက်တလောတွေဆိုလို့ရှိရင် Iraq တို့နောက်ပြီး Afghanistan တို့မှာတွားရတာရှိတယ်။အဲ့တော့ဒီနေရာတွေမှာဆိုလို့ရှိရင်လည်းတချို့သတင်းတွေမှာကျွန်တော်တို့ကြားရပါတယ်အမေရိကန်ဒီ Marine တပ်ဖွဲ့ဝင်တွေကဒါအရက်သားတွေကိုတွားပြီးတော့ပစ်လိုက်ပြီးတော့ပစ်ခတ်ပြီးတော့ဒါအရေးယူခံရတဲ့ကိစ္စမျိုးတွေရှိတယ်အဲ့လိုကိစ္စမျိုးတွေနဲ့ပတ်သက်ပြီးတော့ဒါကဟိုအမေရိကန်တပ်ဖွဲ့တွေကပြည်တွင်းမှာတော့ဝင်မဆက်ဘူးဒါပေမဲ့ဒီပတ်မှာဟိုအရက်ဖက်ပြည်သူတွေကိုပစ်ခတ်တယ်ဆိုတဲ့ကိစ္စတွေရောဒါတွေနိုင်ငံပတ်သက်လို့အထူးတလဲဒါမျိုးချက်တွေရှိတာအရေးယူမှုတွေရှိတာကြေးရည်ယူရှိတယ်အကယ်၍အဲ့ဒါဖောက်ပြားလို့ရှိလို့ရှိရင်သူတို့ကလည်း court martial ထိခံထိတယ်အဲ့ဒီအချက်ပဲပြီးတော့ထောင်ကြရည်လည်းအများကြီးရှိတယ်ဆိုတော့ကျမတို့ဆိုလို့ရှိရင်အခုဆိုပါလေကျမမှတ်မိတာ General McChrystal လေကျမတို့ရဲ့လေ General Stanley McChrystal သူကပါလေ Iraq မှာ2009ခုနှစ်မှာပေါ့နော်သူကပါကျုပ်အဲ့ဒီမှာအဲ့ Iraq မှာအဲ့ဒီမှာသူပြောတာလူပြည်သူလူထုကိုရဲ့အလေးထားပြီးတော့ရဲ့ဟိုနေပါလေအကာအကွယ်ပေးရမယ်တဲ့အဲ့ဒီကာအကွယ်ပေးတော့မှပြည်သူလူထုကကိုယ့်ကိုထောက်ခံပေးမယ်လို့သူကမြင်တမ်းပြောတယ်เนาะဘာလို့ဆိုတော့ဟိုအဲ့ဒီဥစ္စာကဘာလဲပြည်သူလူထုသနတ်မကင်နာတဲ့လက်နဲ့မရှိတဲ့ပြည်သူလူထုကိုတတ်တဲ့ဥစ္စာကကျမတို့စီမှာဘာလဲ immoral unethical လို့ယူဆကျမတို့ဒီကောင်ကကျင်းတဲ့ပြည်ပါလေဒီလိုเนาะဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျမတို့ဒီမကပါပဲဒါဒါဥစ္စာဒီကဘာလုံးရဲ့ standard ဖြစ်သွားပြီ the professional army a standard army ဆိုလို့ရှင်ဒီဥစ္စာကပြည်သူလူထုလက်နဲ့မရှိတဲ့ပြည်သူလူထုကိုမပြည့်ရဘူးဆိုတာကျမတို့မှာရှိတယ်ဘာလို့လဲဆိုနောက်ပြီးတော့ဟိုအဲ့ဒါတွေမကပေါ့เนาะကျမတို့တွေ့ရတာစစ်စင်ရေးတွေလုပ်တဲ့အခါမှာပြည်သူလူထုရဲ့ထောက်ခံမှုမရှိဘူး၊ယုံကြည်မှုမရှိဘူးဆိုတော့ကျမတို့အတွက်ကစစ်စင်ရပိုးပြီးတော့ခက်ခဲတယ်ခက်ရင်နေဆိုတော့လေအဲ့ဒါနဲ့ပတ်သက်ပြီးတော့လေကျမတို့ရဲ့ operational reason ပေါ့နော်ဒီကွာဆိုပြည်သူလူထုရဲ့ထောက်ခံမှုလေးစားမှုယုံကြည်မှုကအရန်လိုအပ်တယ်ကျမတို့ဒီနေ့မှဒီထဲမှာနိုင်ငံထဲမှာတောင်မှကအပြင်းသွားတဲ့အတူပဲအတူတူပဲဟုတ်ကဲ့အဲ့တော့လော်မီဝင်းဘတ်ပြောတဲ့သဘောကတော့စစ်တပ်တစ်ခုအနေနဲ့တကယ်ကိုကျင်းဝင်းတိုက်ခါနဲ့ပြေးသွားတဲ့စစ်တပ်တစ်ခုအနေနဲ့ဟာလက်နဲ့မဲ့တဲ့ပြည်သူတွေကိုပြစ်ခတ်မယ်ဆိုရင်ဒါကျင်းဝင်းတိုက်ခါကိုချိုးဖောက်ရကြတယ်အလားတူပဲလူထုရဲ့ထောက်ခံမှုကိုမရဘဲနဲ့စစ်စင်ရေးတွေမှာအောင်မြင်နိုင်မှာမဟုတ်ဘူးစင်ပြေမှာမဟုတ်ဘူးဆိုတဲ့သဘောကိုပြောတာပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဒီနေရာမှာအရင်တုန်းကလည်းဒါ American စစ်တပ်အနေနဲ့ဒီနိုင်ငံရေးချာကိစ္စတွေမှာပြည်သူတွေနဲ့ပတ်သက်ပြီးတော့တချို့ဟိုနမဲပြက်ကလေးတွေပေါ့နော်လောက်ခဲ့ဟိုဖြစ်ခဲ့တဲ့ဖြစ်ပြက်ကလေးတွေလည်းဒါရှိခဲ့တာပဲဖြစ်တယ်ဆိုတော့ဓာရီနဲ့ပတ်သက်ပြီးတော့သင်္ကန်းစာယူွယ်ရလေနောက်ဟိုဓာရီကဘာတွေရှိခဲ့လဲအဲ့လိုအဲ့ဖြစ်ခဲ့တဲ့ဖြစ်ပြက်ကလေးတွေဥပမာအဖြစ်ကျွန်တော်တို့ကြားမှုတွေအရှိပါတယ်ဗီယက်နမ်မှာဆိုလို့ရှိရင်လည်းဟိုအမေရိကန်တွေသွားတော့ကဒါရက်ွက်လူထုနဲ့ပတ်သက်ပြီးတော့တချို့ပြဿနာလေးတွေရှိခဲ့မှုတာလေးကျွန်တော်တို့ရုပ်ရှင်တွေဘာတွေမှာလည်းမြင်မှုတွေအဲ့အဲ့ဒါလေးတစ်ချက်လေးပြောပြပါလားဒါyeah ကိုတောင်းထွန်ပြောရဲ့ဥစ္စာ platoon လို့ထင်ပါတယ် okay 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 platoon ဆိုရင်ကျွန်တော် charlie sheen ကြီးလေ okay အဲ့ဒါဒီထဲဖြစ်ဖြစ်ကိုကျွန်တော်ထင်တယ်အခြေခံပြီးရိုက်တဲ့ရုပ်ရှင်လို့ကျွန်တော် okay အဲ့ဒီဥစ္စာကကျမတို့စီမားကဗာလဲသင်္ကန်းစာအများကြီးကျမတို့ဗာလဲစစ်ပိုလောင်းတွေကအဲ့ဒီဥစ္စာကိုသင်ရပါတယ် my life massacre ဆိုတဲ့ဥစ္စာတစ်ခုရှိတယ်အဲ့ဒီဥစ္စာက1968 ဟုတ်နော်1968နှစ်မှာ68နှစ်ဟုတ်ကဲ့နှစ်မှာပေါ့နော်ဒီ lieutenant kelly ne tu patat su bo no takhu di mi lai so de chi ywa le vietnam chi ywa le win ne ai win ne kha ma ba lu tu ba lu win le so tu ga ai tin cha da ga de ai chi ywa ga da bon mo ba le hpan ne ho hpan ni de hpan ni de chi ywa lu tu lu twa de twa pi lo ai ma twa de kha ja lo di chi ywa le net kai ni ma hpo chi ywa ta man lu ni be ai au sa tu lo ba ma ma twe de kha ja ai lu ni tat kon အဲ့ဒီလေဗာလေတတ်တဲ့အခါကျတော့အဲ့ဒီအချိန်မှာအာဟိုနေ့ကဗာလေကျမတို့ရဲ့ဗာလေရဟယင်ပေါ့နော်အာဝါရန်အော်ဖီဆာအာသွန်ဆန်အပေါ်ရဟယင်မောင်းပြီးတော့သူကဒီလူထင်းကယ်တလီကို support လုပ်ဖို့လာတာ air support လုပ်ပေးဖို့လာတာအဲ့ဒီအချိန်မှာသူဒီဥစ္စာတွေ့သွားတဲ့အခါကျတော့သူကတခါတည်းအဲ့ဒီလူထင်းကယ်လီကိုမပြအောင်လိုက်တာ
လိုက်တာပြီးတော့ပြီးလဲပြီးတော့မသေးတဲ့လူတွေကိုအားလုံးသူလေအကူညီပြီးတော့ပေးမှာပြီးတော့တခြားနေရာကိုရအောင်လုပ်ပေးလိုက်တယ်ပြီးလဲပြီးတော့ပေါ့နော်လူထန်ကယ်လီကြောင့်သူကွာတိုင်တဲ့အခါကျတော့အဲ့ဒီမှာလူထန်ကယ်လီနဲ့သူ့ရဲ့ဗါလဲ25ယောက်အောက်ကသူ့ရဲ့တပ်ဖွဲ့ဝင်နေပေါ့ okay okay တပ်ဖွဲ့ဝင်25ယောက်အလုံးခွတ်မှရှော်ထိပြီးတော့ဝင်ရင်းပါလဲထောင်ကြထောင်ကြပြီးတော့အော်အဲ့တော့ဒီစစ်ကောင်ရုံးတင်တဲ့ဒီစာပေါ့နော်ဒါစစ်ကောင်ရုံးတင်တဲ့အခါမှာဒါစင်ဂျီပေါ့နော်ဒါစစ်တပ်ဆိုတာအမိန့်နဲ့လောက်ခဲ့ကြရတဲ့ဆိုတော့စစ်တပ်ရဲ့အမိန့်နေစင်ဂျီဆိုတော့ဟိုကျွန်တော်တို့ပြောစရာတွေရှိတယ်အထူးသဖြင့်ဒီလိုဟိုစစ်မြေပြင်ဒါမှမဟုတ်လို့အရေးပေါ်ကိစ္စတွေမှာဆိုလို့ရှိရင်စစ်တပ်ဟာအမိန့်နာကြတယ်အထက်အရာရှိရာပြီးတဲ့အမိန့်ကိုဒါအောက်ခြေကနေပြီးလိုက်နာပြီးတော့ပြစ်ဆိုလဲပြစ်ရမှာပဲပေါ့နော်အဲ့တော့ဒီလိုစစ်သားတွေကအထက်ကပြီးတဲ့အမိန့်ကြောင့်ပြရပါတယ်ဆိုပြီးတော့ဒီအထူးသဖြင့်ဒီဗီယက်နမ်ကိစ္စပေါ့နော်လူတဲနဲ့ကယ်လီတို့ကိစ္စမှာ25ယောက်စလုံးကဒီကြားထဲမှာသူတို့အနေနဲ့အဲ့လိုစင်ကြေပေးပြီးတော့ဟိုထောင်ထဲအပြစ်ဒဏ်ကနေလွတ်မြောက်တာတွေပါရင်မရှိဘူးလားမရှိဘူးဘာလို့လဲဆိုတော့လူတဲနဲ့ကယ်လီပြလိုက်တဲ့အမိန့်က illegal and immoral ဖြစ်နေတဲ့အတွက်ကြောင့်မလို့အဲ့ဒီဟိုဥပဒေနဲ့မညီဘူးကျင့်ဝတ်ဒိဋ္ဌာန်နဲ့မညီတဲ့အမိန့်အဲ့ဒါကိုနားလည်ရအောင်ဆိုအဲ့ဒါလုံးလို့မရဘူးအဲ့ဒါတချို့အဲ့25ယောက်တည်းကတချို့တွေကအဲ့ဒီဥစ္စာကိုစင်ကြေပြပြီးတော့လုပ်ပါတယ်ဒါပေမဲ့အဲ့ဒါမရဘူးမအောင်မြင်ဘူးဒီဥစ္စာလည်းဟိုနည်းကျမခုနပြောသလိုပဲ you american စစ်တပ်တင်မကနော်တခြားဗာလေဒီ standard army ဟို professional army အစစ်တပ်တွေကအားလုံးကဒီကျင့်ဝတ်အားလုံးရှိကြပါတယ်နော်ဒီဥစ္စာကဘာနဲ့ဖြစ်သွားကဘာအဲ့တော့ဒီဒါကဟိုကျင့်ဝတ်နဲ့ဥပဒေကြောင်းနဲ့ညီတဲ့အမိန့်မဟုတ်ကျင့်ဝတ်တဲ့နဲ့ညီတဲ့အမိန့်မဟုတ်ဆိုတာကိုစဉ်းစားစဉ်းကျင်မှာပေါ့နော်ဒါကစစ်တပ်မှာစစ်သားတိုင်းစစ်ဗိုလ်တိုင်းဟိုတင်ယူကြရမယ်လေ့ကျင့်ကြရမယ်ဆိုတော့တော်မီဝင်းပိုက်ပြောပါတယ်ဒါဒီပြောတဲ့အတိုင်းသိရတာပေါ့နော်ဟိုမြန်မာစစ်တပ်နဲ့တော်တော်လေးကိုအနီးကဆက်ဆံမှုတဲ့အဲဆာမအနေနဲ့ဆိုရင်ရောဒီလိုဗမာစစ်တပ်ဖွဲ့မှာဒီလိုကိစ္စမျိုးတွေကိုကျင့်ဝတ်တိုက်ခါတွေကိစ္စမျိုးတွေကိုအလေးပေးပြီးတော့ပြောလာတာရှိသလားခင်ဗျာဒါ1988ခုလုံးကဟိုဖြစ်ခဲ့တဲ့ကိစ္စတွေနဲ့ပတ်သက်လို့တော့စစ်တပ်ကတော်တော်လေးဝေဖန်ခံရတယ်လူထုကလည်းဟိုယုံမုန်းတာတွေခံရတယ်ပေါ့နော်ဒီနောက်ပိုင်းမှာအမေရိကန်နဲ့ဒီလိုဆက်ဆံမှုတွေဟိုလှုပ်လာတယ်ပင်နန်းတွေပေးတယ်နှီးနှောပလင်ပွဲတွေလုပ်တယ်ဆိုတော့ဒီကြားထဲမှာဒီလိုကျင့်ဝတ်တိုက်ခါနဲ့ညီတဲ့အမိန့်တို့ဒါဟိုဒီကိစ္စတွေကိုနားလည်နိုင်မှုဆိုတာတွေကမြန်မာစစ်တပ်ထဲမှာဘယ်လောက်ထိကြေကျန်နေပြည့်ပြည့်ရှိကြလဲခင်ဗျာသူတို့ရဲ့ code of conduct ကိုကြည့်လိုက်လို့ရှင်တော့ပါပါတယ်ဒီဥစ္စာဒီကျင့်ဝတ်သိက္ခာရှိတဲ့ဥစ္စာတွေဆိုကျွန်မကမ္ဘာတော်သားလိုက်နာရမယ်အမိန့်ဟုတ်လိုက်နာရမယ်ဗာလေ code of conduct ပေါ့နော်သူတို့မှာရှိတဲ့ဥစ္စာတစ်ခုရှိပါတယ်ပြည်သူလူထုကိုကာကွယ်ရမယ်ဆိုတဲ့ဥစ္စာရှိတယ်နော်ပြည်သူလူထုကာကွယ်ရမယ်ဆိုတဲ့သူကကျွန်မပြောချင်တာကပြည်သူလူထုကိုဗာလေသူနင်းလက်နဲ့မရှိတဲ့ပြည်သူလူထုကိုတနိုင်နဲ့ပြစ်လို့ရှိရင်ဒါကတော့ပြည်သူလူထုကိုကာကွယ်တယ်လို့ပြောလို့မရတော့ဘူးနော်ဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာလက်ရှိအခြေအနေနဲ့ပတ်သက်လို့အခုဒုဒုချာချာဟိုပြောစရာဗာမြန်းရှိတယ်ခင်ဗျာဒါမြန်မာနိုင်ငံစစ်တပ်အခြေအနေကိုနဲ့ရင်းနှီးစွာဟိုလက်ဆံနောက်ပြီးတော့ဟိုနီနိုပလန်မှုတွေလုပ်လာခဲ့တဲ့ရာရှိကြီးတွေပါပါဝင်ပတ်သက်နေတဲ့အခြေအနေဆိုတော့တော့မမီဝင်ပိုက်အနေနဲ့ဗာရီနဲ့ထပ်ပြီးပြောစရာရှိသေးတယ်ခင်ဗျာ။အာကျမကတော့ကျမတို့စင်တာကိုလာသွားတဲ့ဘူပုံကြီးတွေပေါ့နော်။သူတို့ကအရန်တော်ရဲ့အရန်ဟိုနေစူးစားတယ်နောက်ပြီးတော့ဟိုနေအီရန်စုမြန်မာနိုင်ငံလည်းကိုယ်နိုင်ငံလည်းပူချစ်တယ်။အဲ့ဒီဥစ္စာဖြစ်နေတဲ့ဥစ္စာကိုအခုဒီလိုမျိုးအကယ်၍ပေါ့နော်ဒီလိုမျိုး1988လိုမျိုးဖြစ်သွားလို့ရှင်သူတို့ရဲ့ဂုံတိတ်ခါကြီးအရင်မြန်မာတက်မရဲဂုံတိတ်ခါကြမယ်နောက်ပြီးတော့ဗာလဲအပီပီဆိုင်ရာစစ်တပ်တွေရဲ့အတိုင်းဝိုင်းနေမှာလဲဒီလိုလူဆိုဆိုပြီးတော့နော်လူရိုင်းဆိုပြီးတော့ထင်ခါမှာကျမအရင်စိတ်ပူပါတယ်ဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ဒီကနေ့အတွက် VUADV သင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့အစီအစဉ်လေးကိုကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေကျမအခင်ပြုထွေးပါရှင်